ပီတူလူထုတွေရဲ့အတက်အိုးအိမ်စီးစင်ကိုကာကွယ်ပေးဖို့အတွက်ကချင်လွတ်လပ်ရေးတပ်မတော်ကယ်ရီကတပ်မဟာ71ကိုတိုးချဲ့ဖွဲ့စည်းရတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIO KIA ကပြောပါတယ်။တရင်ပြည်စုံကိုတော့စမိုင်းကတင်ဆက်ပေးထားပါတယ်။ကချင်လူလက်ရေးတပ်မတော် KIA တပ်မဟာ71ကိုမေလာနောက်ဆုံးပတ်ထဲမှာဖွဲ့စည်းလိုက်တာဖြစ်ပါတယ်။ပီတူလူထုအလုံးထုံမှုပြီးပီတူလူထုရဲ့စာဝတ်နေရည်အလုံးပေါ့အခက်ခဲတွေရှိနေလို့ကျွန်တော်ကတပ်မဟာ71ကိုဖတ်ပြမဖွင့်လိုက်တဲ့အခြေအနေဖြစ်ပါတယ်။ကျွန်တော်ရွေချက်ကတော့အဲ့ဒီပီတူလူထုရဲ့လူထုံရည်ကြီးကိုရှိမှဖွင့်လိုက်တာဖြစ်ပါတယ်။KAI တမဟာ71ကိုရှမ်းပြည်မြောက်ပိုင်းနဲ့ကချင်ပြည်အဆက်ရှိထိတ်ချုံနယ်မြေတွေကိုအခြေပြုပြီးဖွဲ့စည်းထားတယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်။အဲ့ဒါမှာကတော့ကျွန်တော်တို့ရဲ့နေပြည်တော်အခြေပြန်တယ်။ဒီကတော့ကျွန်တော်တမဟာ3နဲ့ကုကဲတဲ့နေပြည်ဖြစ်ပါတယ်။ KAI နှစ်ခုရှိပါတယ်။နော်ကျွန်တော်တို့ရဲ့ဖီကို KAI နဲ့ဦးလန်ပါ KAI ဆိုတဲ့ KAI နှစ်ခုရှိပါတယ်။အဲ့ဒါကတော့တက်ရင်ဆက်နေတဲ့တက်ရင်ဆက်ခုရှိပါတယ်အဲ့ဘက်ကတော့အဲရှမ်းမြောက်တဲ့ဆက်ဆက်နေတဲ့နေနေဖြစ်ပါတယ်ရှမ်းမြောက်ဘက်ပေါ့နော်ဟိုရွှေလီမြစ်ကကြောမှာရှိဖြစ်ပါတယ်အဲ့ဒီနေနေကတော့ကျွန်တော်တို့အဲမန်ဝင်းကြီးဒေသမှာဖြစ်ပါတယ်ရှမ်းမြောက်နဲ့ဆက်ဆက်တဲ့နေရာဖြစ်ပါတယ်ရွှေလီမြစ်ကကြောလုံးဖြစ်ပါတယ်လက်ရှိဖွဲ့စည်းထားတဲ့ KAI တပ်မဟာ71ဟာအရင်က KAI တပ်မဟာ3ကုကဲမှုအောက်မှာတည်ရှိပြီးအုပ်ချုပ်မှုတရားဖို့အလဲဝေးတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒါကြောင့်အဲ့ဒီဒေသတွေမှာအုပ်ချုပ်မှုတရားနိုင်ဖို့နဲ့ပြည်သူလူထုတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုအကာအကွယ်ပေးဖို့အတွက်တပ်မဟာအသစ်တစ်ခုကိုဖွဲ့စည်းလိုက်တာလို့ KIO KAI ကပြောပါတယ်။ကချင်လူလက်ရေးတပ်မတော် KIA ဟာရှမ်းပြည်မြောက်ပိုင်းမှာတပ်မဟာ4630တို့အခြေပြုလှောက်ရှားနေပြီးကချင်ပြည်ထဲမှာတော့တပ်မဟာ1359တို့အခြေပြုလှောက်ရှားတယ်လို့သိရပါတယ်။အဲ့ဒီတပ်မဟာ10ခုရဲ့အောက်မှာတော့အထူးတပ်ရင်3ခုသက်ဆိုင်ရာဒေသအခြေစိုက်တပ်ရင်24ခုလှောက်ရှားတပ်မတ်2ခုဒေသတစ်ခုနှစ်တစ်ခုလှောက်ရှားသွားလာတဲ့တပ်ရင်28ခုရှိတယ်လို့မြမမဟာဗျူဟာနဲ့မူဝါဒလေးလိုက်ရင် Institute ISP မြမရဲ့စစ်တမ်းတွေထဲမှာဖော်ပြထားပါတယ်။